Fresh to the max. ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Friends Gin You အသစ်ကဖိန်ဖရီဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတယ်။တောက်ကြည့်လိုက်ပါ Friends Gin You အသစ်ပရဟိတအလုပ်တွေတော်တော်များများလုပ်ဖြစ်နေတဲ့တရုတ်ဆောင်ခိုင်နေဝေဟာတင့်ငယ်မရိမှုခံစားခဲ့ရတဲ့ကလေးတွေကိုအကူအညီပေးနေတာဖြစ်ပါတယ်။သူကတင့်ငယ်မရိမှုတွေကိုယွန်ရှာဆက်ဆုပ်လို့ပေးရကန်ရှင်ကလေးတွေကိုအကူအညီပေးနေတာဖြစ်တယ်လို့ဆိုပါတယ်။ဆယ်လမ်းမှာကိုယ်တိုင်ကတက်ခင်မင်းခံစားနေရတဲ့ကလေးတွေကိုကူညီပေးနေတဲ့အမှုတမှုလောက်ရှိတယ်။အမပထမဆုံးနေတဲ့ဒီတုံတိမ်းမှာဖြစ်သွားတဲ့ကလေးအမှုဆိုရင်မတို့ကွက်လိုက်ပေးတယ်28နှစ်ကြာသွားတယ်ပေါ့နော်။အဲဒါအထက်ကတော့တက်ခင်မင်းနေကူညီပေးတယ်ဆိုတော့ဖြစ်တဲ့ချမှတ်တာမချမှတ်တာတော့ဒါတရားဥပဒေစိုးမိုးမှုကနေပြီးတော့ပြုလုပ်သွားမှာပေါ့။ဒီအထက်ကတော့ကလေးတွေပေါ့အမကလည်းဒါပရိုက်တာလုပ်တယ်မိဘမဲ့ကလေးတွေကိုစောင့်ရှောက်တယ်ဆိုတဲ့အခါကျတော့ကလေးတွေကိုရဲ့ဘဝမှာစိတ်နာကျင်ခံစားမှုဖြစ်စေခြင်းကလေးတွေရဲ့ဘဝမညွန်းနှံသွားစေခြင်းအဲ့ဒီတော့ပေါ့နော်အမဒီကလေးတွေနဲ့ပတ်သက်တဲ့တန်ခမ်းမရင်းဆိုရယုံရှာဆက်ဆုပ်တဲ့အတွက်ကြောင့်မို့ကိုကြီးပေးပြီးတော့ဆောင်ရွက်ပေးသွားတာ။ခိုင်နေဝေဟာမိဘမဲ့ကလေးတွေအတွက်ကြောင်းလေးတစ်ကြောင်းဖွင့်ထားပါသေးတယ်။မကျမ်းမာတဲ့ကလေးတွေကိုစေဝါကုသပေးနေတယ်လို့လှစင်လာတိုင်းထောက်ပံ့မှုလုပ်ပေးနေတာတွေလည်းရှိပါတယ်။ဒီ bright မှာဆိုဖြစ်တာမိဘမဲ့ကလေးကြောင်းရှိတယ်။နောက်ပြီးတော့တခြားဆင်းထွက်တဲ့မိဘမဲ့ကလေးကြောင်းနေလည်းအမတက်နိုင်ဘယ်လိုထောက်ပံ့လဲ။နောက်ဆေးဝါးကုသမှုမခံယူနိုင်တဲ့ကလေးတွေပေါ့နော်။ဆင်းရဲတဲ့ကလေးဆိုရင်လည်းအမဆေးဝါးကုသမှုကိုမထောက်ပံ့ပေးတယ်။အခုလောလောဆယ်တော့အမတို့ဒါမနေ့ကျန်ဆိုလို့ရှိရင်အမတလလစင်လာတိုင်းမှာအိမ်နောက်တုံးသွားနေခုတော့၄စုဖြစ်သွားပြီ။အဲ၄စုကိုအမစောင့်ရှောက်ပေးတယ်။အဲဆေးဝါးရဲ့အရေးအမြစ်တွေမထုတ်ပေးရပေါ့နော်။ဘာဖြစ်လဲဆိုတော့အိမ်နောက်ဦးစီးမရှိဘူးကလေးတွေပေါ့နော်။အမိကကိုယ်တိုင်ကကလေးတွေကိုအနီးကပ်ကဝယ်ဆောက်ရှောက်ပေးရအောင်လုပ်ငန်းတွေကိုစီးပွားရေးလုပ်ဖို့အရင်းအမြစ်မှထုတ်ပေးတယ်။အဲဟာဘာလို့လဲဆိုတော့တချို့မိခင်တွေကအပြင်မှာသွားလှုပ်လှုပ်ရတဲ့ခါမှာကလေးတွေမှာအနိုင်ညစ်ဆုံးသွားမှုတွေတက်ငယ်မလေးတွေကြားရတဲ့ဖြစ်တဲ့အတွက်ကြောင့်မို့ဒါတွေကိုအမတစ်ဖက်တစ်လက်နဲ့ကြိုတင်ကာကွယ်တဲ့အနေနဲ့အမလုပ်ပေးရအောင်။ရွှေဘူးစာဆိုတဲ့ဇလံတွဲမှာပေါဝင်တရုတ်ဆောင်နေတဲ့ခိုင်နေဝေဟာဘဝရတည်ရေးအတွက်အမှုပညာအလုပ်တွေလုပ်ကင်သွားမှာဖြစ်တယ်လို့ပရိသတ်အလုပ်တွေလည်းဆက်တိုက်လုပ်သွားမယ်လို့ပြောခဲ့ပါတယ်။ကြုံရရင်ကြုံရဆိုတော့လုပ်ဖြစ်သွားမှာပဲ။ဘာလို့လဲဒါမျိုးတွေကပြည်သူလူထုကိုပို့ပြီးတော့အနည်းကသူတို့စီကစစောလိုမျိုးပေါ့အမေးတဲ့တန်လေးကြားတယ်သူတို့စီကအတန်လေးနားထောင်ရတယ်ကိုယ့်ရဲ့ဆောင်လိုအပ်တဲ့ဟာလေးဖြစ်ဆက်ပေးနိုင်တယ်ပြည်သူလူထုပို့ပြီးတော့ဓာတ်ရိုက်ပြောပေးနိုင်တယ်အဲ့အတွက်ကြောင့်မလို့ဒါမျိုးတွေဆိုလို့ရှိရင်တော့အမကတော့ကြုံကြရင်ကြုံကြတယ်လို့တော့အမြဲတမ်းလုပ်ဖြစ်နေတာပေါ့။